今ないがジェノサイド、そうだ、今朝、論はまあ、ギブ、まあ、シグ、そのように、あるいは4人ないか。နောက်ဥရောပနိုင်ငံနဲ့အထူးသဖြင့်အမေရိကန်နိုင်ငံတို့ကတမ်မတော်ရဲ့2019ခုနှစ်ရှင်းလင်းစစ်ဆင်ရေးဟာလူမျိုးတုံးတပ်ဖြတ်မှုမြောက်တယ်လို့ပြောဆိုနေကြတာရှိပါတယ်။ဒါပေမဲ့စီးပွားရေးမှာအာရှကြားလို့တင်စားလေးရှိတဲ့ဂျပန်အစိုးရရဲ့အမြင်ကတော့ဆန့်ကျင်ဘက်ဖြစ်ပါတယ်။ဂျပန်အာဏာရပါတီရဲ့ထိပ်ပိုင်းကောင်းဆောင်တဦးဖြစ်သူမစ္စတာယာမာကူချီဟာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်တမ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်တို့နဲ့ရန်ကုန်မြို့မှာတီးခြားစီတွေ့ဆုံပြီးတော့ဂျပန်ဆိုရအနေနဲ့နိုင်ငံတကာတရားရုံး ICJ နိုင်ငံတကာရာဇဝတ်တရားရုံး ICC အရေးမှာမြန်မာနဲ့အတူရပ်တည်ကြောင်းရှင်းပြခဲ့တယ်လို့ဂျပန်တန်အမတ်ကြီးအီချီရိုမာရူယာမာကဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောကြားလိုက်ပါတယ်။ဒါအပြင်ဂျပန်ဆိုရအနေနဲ့ရခိုင်မြောက်ပိုင်းလူမျိုးတုံးတပ်ဖြတ်မှုဖြစ်ပွားခဲ့ခြင်းမရှိတာကိုယုံကြည်နေတာကြောင့်ဂမ်ဘီယာနိုင်ငံကနိုင်ငံတကာတရားရုံး ICJ မှာတောင်းဆိုတဲ့ဂျားပြတ်အစီအမံတစ်ခုချမှတ်ရေးကိုမချမှတ်စေခြင်းကြောင့်နဲ့နေတိုင်းလဲဆူတောင်းနေကြောင်းဂျပန်တန်အမတ်ကြီးကပြောပါတယ်။エダコマストピアアンチョロエリピアンチョロスタメバニョリネバエラガチョロジャパンソリヤティポコミヤガမြန်မာနိုင်ငံမှာလူမျိုးတုံးတက်ပြတ်မှုလို့ခေါ်ခေါ်လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုလို့ခေါ်ခေါ်လူအခွင့်အရေးချိုးဖောက်မှုတွေရှိနေတဲ့အချက်ကတော့ငင်းလို့မရကြောင်းညီမြချင်းမြန်မာရဲ့ဒရိုက်တာဥအောင်မျိုးမင်းက RFA ကိုပြောပါတယ်ဒီအာဆီယံပါဝင်ဂျပန်နိုင်ငံနှုတ်လူမျိုးနိုင်ငံတွေတော်များများကတော့ဒီမြန်မာနိုင်ငံအစိုးရနဲ့ပူးပေါင်းဆောင်ရွက်မှုပိုင်းကိုပုံမူအားတန်ပြီးတော့ဒီအပြင်းထန်ရှုတ်ချတဲ့အစဉ်လာသူတို့တစ်ခါမှလုပ်ခဲ့တာမရှိပါဘူး Crime Gas Humanity လို့ပဲခေါ်ခေါ်လူခွေချုပ်ဖောက်မှုရှိနေတဲ့ချက်တွေကတော့ကျွန်တော်တို့ငြင်းလို့မရပါဘူးအဲ့ဒီဟာနဲ့ပတ်သက်ပြီးတော့နိုင်ငံတွေအနေနဲ့ပြင်းထန်တဲ့ပုံစံပဲလုပ်လို့ပူးပေါင်းဆောင်ရွက်တဲ့ပုံစံပဲလုပ်လို့လူခွေချုပ်ဖောက်မှုကိုရပ်တန့်မှုအတွက်နိုင်ငံတိုင်းဝိုင်းဝန်းလှုပ်ဆောင်ပေးဖို့တော်တော်တိုက်တွန်းလိုပါတယ်ကုလသမဂ္ဂအချက်အလက်ရှာဖွေရေးမရှင် FFM ကလူခုနှစ်သိန်းမောင်းထုံမှုလူထောင်ချီတပ်ဖြတ်မှုရိုဟင်ဂျာအမျိုးသမီးများမရင်းကျင့်တပ်ဖြတ်ခံရမှုစတဲ့အချက်တွေကိုကိုးကားပြီးတော့လူမျိုးတုံးတပ်ဖြတ်မှုမြောက်ကြောင်းသတ်မှတ်ထားတာပါဒေါအောင်ဆန်းစုကြည် ICJ မှာပြောဆိုခဲ့သလိုမြန်မာအစိုးရကဖွဲ့စည်းပေးထားတဲ့လွတ်လပ်တဲ့စုံစမ်းစစ်ဆေးရေးကော်မရှင် ICOE ကဆောင်ရွက်မဲ့နောက်ဆုံးအစီရင်ခံစာပါတွေ့ရှိချက်အတိုင်းလူအခွင့်အရေးချိုးဖောက်မှုတွေအရေးယူမယ်ဆိုတဲ့အချက်ကိုဂျပန်တန်မတ်ကြီးကပြောပါတယ်အဲ့ဒီဒါဒီနောက်ဆုံးအစီအကံစာကိုထုတ်ပြီးမှအဲ့ဒါကိုအရေးထားပြီးတော့လူစားပေးပြီးတော့မိမအစိုးရနဲ့တတ်မှတ်တော့ဒါပစ္စတုံးကပေလို့ဆိုင်ရတဲ့နည်းဆိုတာဒီမှာတမအရေးကြီးပါမြူတာဒီမိုကရေစီအဖွဲ့ချုပ်ပြန်ကြားရေးအဖွဲ့ဝင်မုံရွာအောင်ရှင်ကတော့ ICJ မှာကျွန်တော်တို့ရဲ့အကောင်းဆောင်ပေါ့လေသွားပြီးတော့ဒီတရားရင်ဆိုင်တဲ့ကိစ္စကိုလည်းသူကထောက်ခံတယ်ဒီကိစ္စကိုအမှန်တရားဘက်ကနေပြီးတော့သူရက်တည်ပြီးတော့သူတို့ပြောပြလာတာဒါကိုကျွန်တော်တို့ဝန်တာပါလေတမရကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့တွေ့ဆုံတဲ့အခါဂျပန်အာဏာရပါတီကိုယ်စားလှယ်ကိုဗိုလ်ချုပ်မူကြီးက ICOE ရဲ့အစည်းအဝေးစာတိုင်းပြင်းပြင်းထန်ထန်အရေးယူသွားမယ်လို့ကတိပေးခဲ့ကြောင်းဂျပန်နိုင်ငံကလည်းအဲ့ဒီအစီအစဉ်ကိုဖြစ်အောင်ဆောင်ရွက်ပေးဖို့တိုက်တွန်းခဲ့ကြောင်းဂျပန်တပ်မတ်ကြီးကဆက်ပြောပါတယ်။လွတ်လပ်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ကနောက်ဆုံးအစီအကံကဖော်လာတဲ့ပြည်ရစ်တွေချာချာ။ IAU ဘုံက今たまあれちで、だじゃエリカタサインベバーそうというのをミスターヤマグチが達成しを表明だ。အင်ဂျင်မှာဒီဒီဆေးရောက်တက်ပြီးတော့ဟိုကျူးလွန်ပေးတဲ့တက်မတော်ဘူးပစုံမကြီးကိုယ်တိုင်ကပဲလွတ်ပေးခဲ့တာရှိတယ်။ဒီဟာလေးကြတော့ပါမယ်။ဘယ်လိုမျိုးမိလဲ။အဲဒီကျွန်တော်ဂျပန်ဘက်ကလည်းတက်ချိုကြီးကိုအဲဒီတော့အဲဒီဟိုလို့တေဟာကိုကျွန်တော်ခေတော့အဲဒီမကောင်းပါဘူး။အဲဒီနိုင်ငံတကာယုံကြည်မှုရဖို့အတွက်နိုင်ငံတကာရဲ့ယုံကြည်မှုကိုထိခိုက်တယ်။ဒါကြောင့်အဲဒီအဲ့ဒါလည်းကျွန်တော်တက်ချိုကြီးကိုပြောပါမယ်။တက်ချိုကြီးကလည်းအဲ့ဒါကိုနားလည်တယ်လို့ထင်ပါတယ်။